မယိုင်းထွားကြိုင်းတဲ့လူတွေရှိတယ်အဲ့လိုလေးတွေဆိုပစ္စည်းများလူမလားအဲပတ်စံများခိုးမလားအဲဘာလုပ်မလဲကို့ပါသွားတာဟာလေးခိုးခံရလဲဒုက္ခရောက်မှာလေဒီကနှလုံးနဲ့ဒူးလာတာပဲနှလုံးက2019တုန်းကကျိုးနှချောင်းထဲ့တာအခုအဲ့ဒါ2019တွေကကောင်းနေတာအခု2လလောက်3လလောက်ရှိပြီပြန်ဖောက်မင်္ဂလာပါရှင်အဲဝေဖန်နေဆိုတော့ခုခေတ်ကတော့ဝေဖန်မှုတွေကများပါတယ်အဲကောင်းတာဆိုလဲကောင်းတယ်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 ပြောတဲ့အဖွဲ့ကတစ်ဖွဲ့ပေါ့မကောင်းပြောရင်မကောင်းမကောင်းပြောတဲ့အဖွဲ့ကတစ်ဖွဲ့ပေါ့ဆဲရင်လဲဆဲတယ်ဆဲတယ်ဆဲတယ်ဆိုတဲ့အဖွဲ့ကတစ်ဖွဲ့အဲ့ဒီထဲမှာမှတကယ်တမ်းဒုက္ခခံစားရတာဒီဒုက္ခရောက်တဲ့လူအဲ့ဒီဒုက္ခရောက်တဲ့လူကိုအဲ့ဒီဆဲတဲ့အဖွဲ့ဝေဖန်တဲ့အဖွဲ့ဘာပြောတဲ့အဖွဲ့ညာပြောတဲ့အဖွဲ့တွေကကြည့်သလားဆိုတော့မကြည့်ကြဘူးတကယ်တမ်းအစည်းအရုံးကကြည့်တယ်ဆိုရင်အစည်းအရုံးကြည့်တာလေးကိုတို့ရရကျေးဇူးတင်ရမယ်။ဒီဘောဟိုကောင်းတာလေးကိုတာဓုခေါ်ရတာပေါ့နော်။ကောင်းတဲ့အလုပ်လုပ်တာ။ကျန်တာတော့ဒီကုန်းတို့အနေနဲ့ကတော့စည်းအရုံးကိုလည်းတိတ်ထဲထဲဝင်ဝင်မရောက်ဖြစ်တဲ့အတွက်ကျန်တာတော့မသိဘူးသားတို့ရဲ့။သိတာကတော့ဒီပေးတဲ့အချိန်လေးမှာပီတိဖြစ်ရတာလေးပေါ့။ဒါပျော်ရတယ်ပေါ့။အားလုံးအတွက်လာကြရင်အားရဝင်သားနဲ့အားတခါတချို့တွေများစုတက်တန်းအောင်မတိုးနိုင်ကြဘူးဒီဘက်ဆိုလို့ရှိရင်တော်တော်အဆင်ပြေပါတယ်ပတ်စံတက်တောင်းပေးတယ်ဆိုတဲ့ခါကျတော့အဲ့ဒီတက်တောင်းနဲ့6000တက်တန်းတိုးသွားတယ်4000လမ်းစီရသွားတယ်ပြန်ခုမိကာမိသွားတာပေါ့တာအဲ့ဒါမှမရှိတဲ့လူတွေတွေပါလေဒီကုန်းတို့လည်းပါလေပတ်စံလေးတွေကတထောင်တို့ပါလို့အဲ့လိုလှူရသေးကိုလည်းကုသိုလ်ယူရတာပေါ့တာဟိုတော့ကတော့ဘာမှမဟုတ်ဘူးချစ်တာပြိတ္တကကိုတွေကိုချစ်တာအဲသွားပြီးတော့ဂုံမုံကြီးဟိုလင်းနဲ့သားလောက်ကလည်းဂုံးမုံကြီးပဲကိုယ်လေ။ဟာဟိုမိမကြီးဟိုမိမကြီးတချို့တွေကြတော့လေ။နာမည်မင်းနေလို့နာမည်မင်းနေလို့အဲအဲ့လိုမျိုးပေါ့။အဲ့လိုမျိုးကြီးဆိုတော့နေသွားတာလဲပျော်တယ်ဟိုတုန်းကကြာသွားလာတာလဲကောင်းတယ်ကွယ်။ခုကြတော့မာရှယ်လွန်နဲ့ပါနေကြတော့ညာခီးမသွားဘူးတို့ဘာလို့ဆိုတာလေးတွေပဲခက်တာပေါ့နော်။ဒီလိုဆိုအခုခင်းရအောင်သွားမှာ။ညာကားစီရမယ်။ဒါပေမဲ့လမ်းမညာအေးရမယ်။ဒါမှန်မှမိုးလင်းရင်တော့ရောက်မှာပေါ့။အဲ့လိုမျိုးလေးတွေတော့ရှိတာပေါ့ကွယ်အဲနည်းနည်းလေးတော့ကတိကအောက်ဖြစ်တာပေါ့အရင်တော့နေသွားရဲဆိုတာဓာတ်လိုက်သွားကြတာလေသွားကြလာကြတာဆိုတော့ဓာတ်လိုက်ရောက်သွားတာပူပြာလည်းမရှိဘူးလမ်းခီးတွေဘာတွေလဲဟိုဓာတ်လိုက်ကြီးသွားတာဆိုတော့တောက်လျှောက်သွားတာမပူရဘူးလေအခုကျလမ်းမအေးရမယ်ဆိုတော့ဟိုယောက်ျားလေးတွေဖို့တော့မတိတာပဲတီကုန်းတို့လိုမင်းကလေးတွေဖို့ကတော့အသက်ကြီးပြီဆိုလို့လေမဟုတ်အောင်မပြူးတော့စိုးရင်ရတာပဲခုခေတ်ကဘလို့ဖြစ်လဲဆိုတော့နည်းနည်းမယိုင်းထွားကြိုင်းတဲ့လူတွေရှိတယ်အဲ့လိုလေးဆိုတော့ပစ္စည်းများလူမလားအဲပတ်စံများခိုးမလားအဲဘာလုပ်မလဲကို့ပါသွားတာဟာလေးခိုးခံရင်လည်းဒုက္ခရောက်မှာလေအဲ့လိုမျိုးကြီးရှိတယ် MRTV4 ကကားပဲအခုလွန်လောဆယ်တော့သူတို့နာမည်ပေးထားလားမျက်နှာဖုံးချစ်သူလို့ပြောတယ်ဆရာကူလာဖြူးတို့ဆရာကိုသိန်းတို့သူတို့ရိုင်းဟောကျန်တော်တော့တိတ်ထဲထဲဝင်ဝင်မသိသေးဘူးကိုကဇက်ကလေးလောက်ပဲဖတ်သေးတာလေမရရသေးဘူးဆိုတော့မသိဒီကောင်အနေနဲ့ကဒူးနာတယ်နှလုံးကအဲတောင်တက်ခရီးတို့ပါလို့ဆိုမောတယ်လေကားတွေပါကြီးတဲမောတယ်ပေါ့နော်အဲအဲ့လိုမျိုးဆိုတော့ဒီကောင်ကအဲ့ခက်ခဲလေးတွေလည်းသူတို့တင်ပြတယ်လေဒီကောင်မှတော့ဒီလိုဖြစ်တဲ့အတွက်နားချိန်ရှိပါမလားဘာလားညာလားဒီကောင်တိတ်တော့အပင်မမ်းမခံနိုင်တဲ့အတွက်နေဦးမလိုက်လို့ပါညာဆိုပြောတယ်သူတို့ကမဟုတ်ဘူးအင်ဒုံးမှာပဲရိုက်မှာပါတဲ့အသိအသွားပြီးအသွားတကြောပြန်တဲ့တကြောပဲဒီနေ့ရက်ပဲပြန်မမ်းမယ်ပေါ့သူတို့ကတော့အဲ့လိုပြောပါအဲ့ခါကျတော့လည်းကိုကအဆင်ပြေပါတယ်ပေါ့ကွယ်ဒီကနှလုံးနဲ့ဒူးလာတာပဲနှလုံးက2019တုန်းကကျိုးနှချောင်းထဲ့တာအခုအဲ့ဒါ2019တွေကကောင်းနေတာအခု2လလောက်3လလောက်ရှိပြီပြန်ဖောက်အေးလို့ပဲလာတော့မသိပါဘူးအဲ့လိုပေါ့ငိုတဲ့အခန်းနေပါလေဆိုရင်အရင်တော့ကတော့ဓာတ်ရှောက်ကိုယ့်အကူပဲမျက်ရည်ကျတာပေါ့အခုကျတော့နည်းနည်းမျက်ရည်နဲ့မျက်စင်းနဲ့ရောရတာပေါ့နော်အဲ့လိုရောတယ်အနာတော့မှတခါတလေငိုတဲ့အခန်းရိုက်ပြီးပြီဆိုရင်အဲ့လိုနှလုံးကပြန်ထတယ်ရင်ထဲကစူးတယ်လို့ပါလို့ဖြစ်တယ်ပေါ့ဒါမျိုးကိုရီးယားလဲကာရိုက်တာအဲ့လိုပဲဖြစ်နေတာလားမသိပါဘူးငိုင်းလို့ငိုသွားတဲ့ဟာလေးတွေကအမြဲတမ်းပါတယ်ကျမရေဘယ်ကယူဆိုင်မယ်အမှုပညာကိုတော့ရှော့ဖို့စိတ်မကူဘူး။ဘာကြောင့်လဲဆိုတော့ဒီကောင်ကဝါသနာလဲပါတယ်။နောက်ပြီးတော့ဟိုဘယ်လိုခေါ်မလဲ။ပျော်လဲပျော်။ဒီမှာဒီလိုလေးတွေရိုက်နေရရင်အဲ့ယောဂလေးကိုမေ့ရင်ပျော်တယ်။